ပြရတဲ့နေရာမှာတိတိကျကျဖြစ်အောင်ကပြရပေါ့နော်အမားမရှိအောင်ကပြရနောက်ပြီးတော့ပြိဿနဲ့ပြိဿဘာကိုကြိုက်လဲ तू ကဘာကိုလိုချင်တာလဲတခြင်းဆိုရင်လည်း तू ကဘယ်တခြင်းကိုကြိုက်တာလဲအဲအဲ့အမျိုးတွေပြိဿရဲ့အကြိုက်ကိုမူတည်ပြီးတော့လိုက်ပြီးတော့ကျွန်တော်ကကပြရတယ်ဒီဆူရတယ်တိ့ဆောင်ပြရတယ ညရှိပြီးတော့ကျွန်တော်ညရှိမှကျွန်တော်တပင်တွေကဘဝရှိတာပါနော်ကျွန်တော်ဒါပေမဲ့အခုမှညရှိပြီးတော့ကျွန်တော်တပင်တွေကဘဝမရှိဘူးဖြစ်နေပါတယ်ကျွန်တော်ကဒီတပင်အမှုပညာနဲ့အသက်မဝင်ကြောင်းပြုရတဲ့နော်အမှုပညာသမားတွေပါနော်လာဧကရီစနောင်းတဲ့ခေပါဗျတော့လုံးပါကျွန်တော်ဒီရုပ်ရှင်ကြီးတဲ့သမင်မှာကျွန်တော်ကသပင်းစီယုံနေနဲ့ပါဝင်ပါတယ်ကျွန်တော်ပထမနှစ်ရက်ကတော့အဲရုပ်ရှင်ကြီးတဲ့သပင်ရဲ့ပနာမယူပါတော့အဲ့မှာကျွန်တော်တို့ရုပ်ရှင်ကြီးတဲ့သပင်၃ဘွဲ့ပေါင်းပြီးတော့ပနာမတည်ဆိုခဲ့ပါတယ်ဟုတ်ကဲ့အဲဒီနေ့ကတော့ကျွန်တော်အဲ့ဒီပနာမကြီးရောကျွန်တော်မြန်မာသားမှာတည်ဆိုပါဦးမယ်ခင်ဗျဟုတ်ကဲ့ဇတ်သမင်နေနဲ့တော့လုံးလုံးစီရတော့မကပြဘူးဗျဒါပေမဲ့ကျွန်တော်ဘာလို့လုတ်ဖြစ်လဲဆိုတော့ကျွန်တော်တို့ဟိုဇတ်တော်ကြီးကဏ္ဍတွေနော်မလန်မြိုင်သပင်ပွဲတော်တို့ MRTV MRTV HG ကနေပြီးကျွန်တော်တို့950နိပတ်တော်တွေပါရိုက်တဲ့ကျွန်တော်ဇက်တော်ကြီးမှာကျွန်တော်ဟိုဇလန်းတွဲတွေလည်းရိုက်တယ်ဇက်တော်ကြီးတွေလည်းရိုက်တယ်နှစ်ပါးသွားရေးစီစဉ်ရိုက်နေပါတယ်ဟုတ်ကဲ့အဘယ်လိုကောင်လဲဆိုတော့အဲကျွန်တော်တို့ဒီရိုက်ကူးရေးကြောင့်ကျွန်တော်မှားရင်ပြန်ပြင်လို့ရတယ်ပေါ့နော်အဲကျွန်တော်တို့အဲ့ဒီခါကျတော့ဟိုကောင်းအကောင်းတွေပဲမြင်ရတယ်ပေါ့ဒါအမှားမရှိဘူးပေါ့နော်ကျွန်တော်ဇက်သမင်မှာကြတော့ဘယ်လိုပြပြရမလဲမှားရင်လည်းမှားတဲ့အလျောက်မြင်ရတယ်ဟိုဒါနဲ့ပိတ်သက်နဲ့ interest ထွက်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဘလို့လေအကပြရဲ့နေရာမှာတိတိကျကျဖြစ်အောင်ကပြရပေါ့နော်အမားမရှိအောင်ကပြရနောက်ပြီးတော့ပြိဿနဲ့ပြိဿဘာကိုကြိုက်လဲ तू ကဘာကိုလိုချင်တာလဲတခြင်းဆိုရင်လည်း तू ကဘယ်တခြင်းကိုကြိုက်တာလဲအဲအဲ့အမျိုးတွေပြိဿရဲ့အကြိုက်ကိုမူတည်ပြီးတော့လိုက်ပြီးတော့ကျွန်တော်ကကပြရတယ်ဒီဆိုးရတယ်တုတ်ဆောင်ပြရတယ်ရိုက်ကူးရေးမှာတော့ဒီဟာရိုက်မယ်ဆိုဒီဟာပါပဲခင်ဗျာဒါလေးကွာပါတယ်ဟုတ်ကဲ့အပြိဿအပေးမှုတော့တခင်းနဲ့ပါပဲခင်ဗျာကျွန်တော်ရုပ်ရှင်ဂီတသပင်ကျွန်တော်ဒီ3ရက်ပေါ့နော်အနှစ်3လေးမှာကျွန်တော်ရခိုင်ရခိုင်မော်နော်မောခာအဲဒီရေပေးတင်ပြည်သူတွေကိုကျွန်တော်တို့ကအာလုံအားတွေနဲ့ကျွန်တော်တို့ကဟိုပရိသတ်တွေကိုပရိသတ်တွေကျွန်တော်ကဖျော်ပြေးတယ်ရံမုံငွေရဖို့အတွက်ပရိသတ်တွေကလည်းကြည့်ရှုပြီးတော့ရံမုံငွေထိုက်ဝင်ခြင်းအဖြစ်ဩကျွန်တော်မောခာမုံတိုင်းရေပေးတင်ပြည်သူတွေအတွက်အကူအညီအထောက်ပံ့တွေရရပါတော့ကျွန်တော်လည်းကုသိုလ်ရပရိသတ်တွေလည်းကုသိုလ်ရပါတယ်အဲဒီကြောင့်နှစ်ဦးနှစ်ဖက်ကုသိုလ်ရတဲ့အစီအစဉ်လေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီနေ့ညဆုံးနေတဲ့နှုတ်ဆက်ညချမ်းလေးပါကျွန်တော်ဇက်သမင်အနေနဲ့ပြောမှာဆိုနှုတ်ဆက်ညချမ်းလေးမှာကျွန်တော်တို့တပင်းအနေနဲ့နှစ်ပါးသောအစီအစဉ်လေးလည်းပါပါတယ်။အရှိရတော့အရှိအစိမ်မှာနှစ်ပါးသောအစီအစဉ်မျိုးပဲပါပါဘူး။ကျွန်တော်ဘာတွေထူးခြားလာလဲဆိုတော့မနေ့မနေ့ဟိုးရင်အရင်တော့အဲ့လိုမျိုးဖြစ်ပေါ်တာဒါပေမဲ့အဲ့လိုရံမုံငွေကနေနေရာမှာဒီနေ့မှာကျွန်တော်တို့ second ship ပါလာတယ်။အငိမ့်လေးပါလာတယ်။အဲကျွန်တော်အခုနှစ်ပါးသောတော့ထုံးစံတိုင်းပါတာပေါ့နော်။ထူးခြားလာတာကျွန်တော်အငိမ့်ကဏ္ဍတွေပေါ့။တကြီးအငိမ့်လေးပါလာတယ်။အဲဟာတာအစီယုံရဲ့အငိမ့်လေးပါလာတယ်။second ကဏ္ဍတွေပါလာတယ်။အဲကျွန်တော်နှစ်ပါးသောမှာဆိုရင်လည်းကျွန်တော်တို့အဲနဘာဟိုဘောနော်အခုကျွန်တော်တို့ဒီနေ့မှဆိုလဲဦးချမ်းတို့ကကြမယ်အဲကျွန်တော်တို့ကမြန်မာသားကျွန်တော်ရဲ့ညီလေးစွန့်ရဲ့ကိုဝင်းနောင်ရဲ့အဲကျွန်တော်ကမြန်မာသားဆိုကြမယ်ပေါ့အဲလိုမျိုးလေးပေါ့နော်တူတူချင်းချင်းလေးတင်ဆက်တင်နေမှာအငိမ့်အစီအစဉ်ကအရင်တော့ဆိုအဲကျွန်တော်တို့စူပေါင်းပွဲမှာအငိမ့်အစီအစဉ်ကဏ္ဍမပါပါဘူးဒီနေ့မှဆိုလဲတကယ်ကိုတပင်ပဲပြောမှာပေါ့နော်အငိမ့်ဆိုမယ်တပင်နဲ့ရမယ်ခွတ်တက်သွားတဲ့အငိမ့်တက်ကြီးတပင်အငိမ့်ရဲ့တင်ဆက်တင်မှုတွေအရှိရဲ့နေမှာဖြောပြေးတင်ဆက်နိုင်ခဲ့ပါတယ်အဲ့ဒါလေးထူကြပါတယ်ဟုတ်ကဲ့အာဒီပွဲကကြတော့ပေါ်လာနိုင်တော့ဆိုပေါ်ရင်လည်းပေါ်လာနိုင်မဟုတ်ကျွန်တော်ကတပင်တည်းပြကျွန်တော်ကပြောသလိုပေါ့ကျွန်တော်မှညရှိပြီးတော့တရားဥချမ်းပြောပဲတော့ဒီစကားတော့ညရှိပြီးတော့ကျွန်တော်ညရှိမှကျွန်တော်တပင်တည်းပါဘဝရှိတာပါနော်ကျွန်တော်ဒါပေမဲ့အခုမှညရှိပြီးတော့ကျွန်တော်တပင်တည်းကဘဝမရှိဘူးဖြစ်နေပါတယ်ကျွန်တော်ကဒီတပင်အမှုပညာနဲ့အသက်မဝင်ကြောင်ပြုရတဲ့နော်အမှုပညာသမားတွေပါနော်အခုချိန်မှာတော့အော်အချိန်ကြီးကြောင်းကြောင်းကျွန်တော်တို့မကပြစ်ပိဆိုပေမဲ့ကျွန်တော်တို့ရပြီဆိုတော့ကျွန်တော်ကပြန်ကမယ်အမှုပညာရှင်တွေပါအဲ့တော့အစင်မြဲပြိသက်တွေကိုကျွန်တော်တို့ကပပလစ်မှာမချပြနိုင်မယ်ကျွန်တော်တို့ကနာပြောသူရိုက်ကူးရေးတွေနဲ့ပြိသက်တွေကိုကျွန်တော်ရဲ့အမှုပညာတွေတက်ဆွမ်းသမျှပြိသက်တွေကိုအမြဲတမ်းပိဆက်တင်ဆက်သွားမှာဆိုတော့ပြောချင်ပါတယ်ရခိုင်ကျွန်တော်ရောက်ဖို့ပါခင်ဗျာ၄နှစ်တောင်ကျွန်တော်အန်ကွာတောင်ကုတ်ကျွန်တော်၃နှစ်ဆက်လေးကောက်ဖို့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်6ရင်းနေဟုတ်ကဲ့ခင်ဗျာ6ရင်းနေကြလို့ရှိရင်ကျွန်တော်တို့ရခိုင်ကိုရေးပေးတဲ့ပြည်သူတွေအတွက်ကျွန်တော်တို့ဖြောပြေးရေးအစီအစဉ်ကျွန်တော်တို့တောင်းရမယ်ကျွန်တော်တို့ရခိုင်မှာရှိကြတဲ့ရေးပေးတဲ့ပြည်သူတွေရဲ့စိတ်ခွန်အားမြင့်တင်ပွဲပေါ့အဲကျွန်တော်ညာဘက်ကြလို့ရှိရင်ကျွန်တော်တို့မိုဘိုင်းကားတွေနဲ့အဲကျွန်တော်တို့ဖြောပြေးမယ်အဲ့ခါကြလို့ရှိရင်လည်းအဲရခိုင်ရပြည်သူတွေစောင့်မျှော်ကြပါကျွန်တော်တို့အမှုပညာရှင်တွေလာရောက်ကြပါပါတပင်ရုပ်ရှင်ဂီတအကုန်ပမပါအဲ့ခါကြရင်လည်းကျွန်တော်တို့အလူမွေးတွေထည့်ဝင်ပေးပါကျွန်တော်လည်းအမှုပညာအင်အားတွေနဲ့ဖြောပြေးနှက်ဆက်ပေးမယ်ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့မောခမုန်တိုင်းကိုလူတိုင်းမှာပြည်သက်တွေကျွန်တော်အွန်ကျွန်တော် online အနေနဲ့ကျွန်တော်တို့
ကျွန်တော်တို့တင်ထားပါတယ်เนาะလေလိုင်းကနေပြီးတော့ကျွန်တော်တို့လူတန်းလို့ရတဲ့ဖုန်းနံပါတ်တွေရှိပါတယ်ကျွန်တော်တို့မီဒီယာတွေရှိပါတယ်အဲကျွန်တော်တို့အခုဒီမှာလဲဒါလိုက်လာချိပြီးတော့လဲလူတန်းလို့ရပါတယ်ခင်ဗျာကျွန်တော်တို့တပင်အမှုများရှင်ကျွန်တော်ဇန်ဟင်းတယောက်အနေနဲ့ကျွန်တော်ဟောပရိသတ်တွေကိုဒီညနှုတ်ဆက်ညချမ်းလေးလိုင်းအောင်အပေပါအချိန်မီပါသေးတယ်ကျွန်တော်ကိုယ်ရဲ့6နိုင်ကျော်မှစတာပါတော့လိုင်းအောင်အပေပါလိုင်းအောင်အပေနိုင်လို့ရှိရင်လည်း online ရနေရော Facebook နေချိပြီးတော့အဲ့မှာဖုန်းနံပါတ်လေးတွေတင်ထားပါတယ်အဲ့ဒီတစ်ဆင့်လူတန်းလို့ရပါတယ်ဆိုတော့ကျွန်တော်ပြောချင်ပါတယ်ခင်ဗျာအဲတီဘောမင်းဘယ်လိုချိန်နေမှာတတိယတော့ကျွန်တော်ဇက်ကရင်တတိယကဗျာကျွန်တော်ပြောတီဘောမင်းဇက်ထုတ်ကိုကျွန်တော်ဇက်ကရင်ကျွန်တော်မြေကပါစုရဲ့ဆိုရဲ့ဟာတော့တော်တော်ပေါက်သွားပါခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်